မင်္ဂလာပါဒီတစ်ခေါက်မှာတော့ငါတို့ decorator အကြောင်းကိုလေ့လာကြအောင်နော် decorator ဆိုတာက function တစ်ခုရဲ့မူရင်းကိုလုံးဝမထိဘဲနဲ့သူရဲ့အလုပ်လုပ်ပုံကိုပြောင်းလဲပေးနိုင်တဲ့အလန်းစား feature ဒါမှမဟုတ်လည်းသူရဲ့ trick ပေါ့နော်တစ်ခုဖြစ်တယ်လို့ပြောရမှာပေါ့ဒီကောင်ကိုဘယ်မှာသုံးကြတယ်လဲဆိုတော့အများအားဆိုရင်ဒီ authentication တို့ဒါမှမဟုတ်ရင်လည်း login လုပ်တဲ့နေရာတွေမျိုးမှာဆိုရင်ဒီကောင်ကိုသုံးကြတာတွေ့ရတယ်ပေါ့နော်ဆိုတော့ဒီကောင်ကိုမလေ့လာခင်မှာသိရမယ့်အကြောင်းအရာတစ်ခုရှိတယ်အဲ့ဒါကတော့ function ဆိုတာ first class object ဖြစ်တယ်လို့အတိတ်ပဲရှိတယ်။ဘာလို့ပြောတယ်လဲဆိုတော့ Python မှာလည်း function တွေက first class object ဖြစ်ပါတယ်တဲ့။ကဏ္ဍတွေကိုစာလုံးတွေကိုလည်း variable တစ်ခုထဲကိုထည့်လို့ရတယ်။ပြောချင်တာ function ကိုငါတို့ variable ထဲမှာတွားထည့်လို့ရတယ်။ဒါမှမဟုတ်လည်းတခြား function စီကို argument အနေနဲ့ lesson ကမ်းလို့လည်းရတယ်။ function ကိုပြောရအောင် lesson ကမ်းလို့လည်းရတယ်လို့ပြောချင်တာတခြား function တွေမှာ okay ဆိုတော့ဒီ first class object ဆိုတဲ့သဘောတရားနားလည်ရပြီ။အဲ့ဒါကိုငါတို့ code ထဲမှာပြန်ပြီးတွားကြည့်မယ်။ကျွန်တော်ကဒီမှာ function တစ်ခုတည်ဆောက်လိုက်မယ်ကွာ def ပြီး say hello ဆိုပြီးရေးလိုက်မယ်ဟုတ်ပြီနော်သူ့အထက်မှာ print နဲ့ hello there ဆိုပြီးရေးလိုက်မယ် very simple function ပေါ့နော်နောက်တစ်ခုက def နဲ့ say goodbye ဆိုပြီးရေးလိုက်မယ်ကွာသူလည်း print နဲ့ goodbye ပေါ့ဒီ function တစ်ခုအရင်ရိုးရှင်းတယ်ကွာတစ်ခုက hello there ဆိုတာ print ထုတ်ပေးတယ်တစ်ခုက goodbye ဆိုတာကို print ထုတ်ပေးတယ်ပေါ့ဆိုတော့ကျွန်တော်ကဘာလုပ်ချင်တယ်လဲဆိုတော့ဒီကောင်ကိုအရင်ဆုံး run လိုက်မယ်ဟောခေါ်လိုက်မယ်ကွာ say hello နောက်တစ်ခုကျတော့ say goodbye နဲ့ပြန်ပြီး run လိုက်မယ်ဟုတ်ပြီနော်ဆိုတော့ငါတို့ output လေးရလာပြီဒါပေမဲ့ကျွန်တော်တို့ကဘာလုပ်ချင်တယ်လဲဆိုတော့ဒီ hello there ဆိုတဲ့အပေါ်ထဲမှာနောက်တော့ဒီ print တစ်ခုလုပ်ချင်တယ်ဒီအောက်မှာလည်း print တစ်ခုလုပ်ချင်တယ်ပေါ့ဒီ goodbye ဆိုတဲ့နေရာမှာလည်း print လုပ်ချင်တယ်အောက်မှာလည်းလုပ်ချင်တယ်ပြောမယ်ဆိုဒီလိုပေါ့ print နဲ့ function is about to run ဆိုပြီးတော့လုပ်ချင်တယ်တစ်ခုက print နဲ့ function has finished running ဆိုပြီးလုပ်ချင်တယ်ဒီစာကြောင်းနဲ့ကြောင်းကိုပဲဒီမှာလဲပို့ချင်တယ်ဒီမှာလဲဒီလိုပဲပို့ချင်တယ်ပေါ့ဒီ goodbye ဆိုတဲ့ function မှာလဲအခုလောလောဆယ်တော့ function တစ်ခုပဲရှိရတော့ဟုတ်ပြီအကြည့်တခြား function တွေရောရှိလာခဲ့ရုံမှာ def ဆိုတာနဲ့ shout တို့နော် def ဆိုတာနဲ့ whisper ဘာလို့ဘာလို့ function တစ်ခုခုပေါ့ပြောမယ်ဆို function အများကြီးရှိရထားလိုက် function 20ခုရှိတယ်အဲ့ဒီ20ခုထဲကိုကျွန်တော်ကဒီ print function is about to run function has finished running ဆိုတဲ့စာကြောင်းနဲ့ကြောင်းကိုပေါ်ချင်တယ်အဲ့ဆိုရင်အဲ့ဒီ function တစ်ခု20ခုရှိနေ20ခုစလုံးက print ဆိုပြီးကျွန်တော်တွားရိုက်ထည့်ရမယ်ကွာဆိုတော့ဒါကငါတို့ရဲ့ programming မှာ don't repeat yourself ဆိုတဲ့စီကံရှိရောအဲ့ဒီစီကံကိုတွားချိုးဖောက်တာ ਨੇ အတူတူပဲအဲ့ဒီဟာကိုဖြည့်ရှင်းဖို့အတွက်ဆိုရင်ငါတို့ပို့လာမယ်အရှင်းဆုံး decorator ကိုသုံးပြီးတော့ဖြည့်ရှင်းပြတော့မှာဖြစ်ပါတယ်ဆိုတော့ဘယ်လိုဖြည့်ရှင်းမလဲပထမဆုံးအနေနဲ့ကျွန်တော်ဒီသူ့ရဲ့ manual solution ပေါ့နော်သူ့ရဲ့ဖြည့်ရှင်းကြီး manually ဖြည့်ရှင်းတာကိုအရင်ဆုံးကြည့်အောင်ဒီမှာကျွန်တော်က def ဆိုပြီးတော့my decorator ဆိုပြီးတော့ဒီမှာ function ဆိုပြီးတော့ function တစ်ခုတည်ဆောက်လိုက်မယ်သူရဲ့ parameter of function เนาะ func fun လို့ပေးထားတယ်เนาะနောက်တစ်ခုသူ့ထဲမှာက def ဆိုပြီးတော့ wrapper ဆိုပြီးတစ်ခုလိုက်မယ်ဒါ wrap လုပ်တယ်လို့ခေါ်တာကွာပြီးတော့ print နဲ့ခါတော့လို့ပို့ချင်တဲ့ function is about to run ပြီးအောက်မှာ function print နဲ့ function has finished running လုပ်လိုက်မယ်ပြီးတော့ဒီထဲမှာငါတို့ဖြတ်လိုက်မယ်ဒီကောင်လည်းဖြတ်လိုက်မယ်ဟုတ်ပြီအခုရေးလိုက်တဲ့ကုတ်ကနည်းနည်းတော့ရှုပ်လိမ့်မယ်ဘာလို့ဆိုတော့ဒီမှာ parameter ကို function ထားလိုက်တယ်ကွာသူက variable မဟုတ်တော့ function နောက်တစ်ခုအထဲမှာ function အထဲမှာတော့ function တစ်ခုပြန်ထားတယ်ပြီးတော့ဒီ function ကိုဒီအထဲမှာပဲ run မယ်ကွာဟုတ်ပြီနော်သူကအပြင်ကနေလက်ခံရရှိတဲ့ function ကိုဒီအထဲမှာဒီ wrapper ဆိုတဲ့အထဲမှာ wrapper function ပေါ့နော်အထဲမှာ run မှာဟုတ်ပြီဒီကောင်ကိုဖယ်လိုက်မယ်ပြီးတော့ decorated say hello ဆိုပြီး variable တစ်ခုလုပ်လိုက်မယ်အဲ့ဒီ variable တစ်ခုအထဲမှာကျွန်တော်က my decorator ဆိုပြီး function ကိုထည့်လိုက်မယ်ခဏတော့ first class လို့ပြောထားတယ်နော်ကဏ္ဍတွေ variable တွေထဲကိုလည်း pass လုပ်လို့ရတယ်လို့ပြောချင်တာ function ဟုတ်ပြီနော်ဒီမှာဒါပဲအဲ့ဒါပဲငါတို့ဒီက function မလား function ကိုဒီ variable ထဲကိုထည့်လိုက်တာ okay ဆိုတော့ထည့်ပြီးဆိုတော့ကဒီထဲမှာသူကဘာလက်ခံတယ်လဲ function လက်ခံတယ်နော်အဲ့တော့ဒီမှာငါတို့ function ပြန်ထည့်ရမယ်ဘာ function ထည့်မလဲဆိုတော့ say hello ဆိုတဲ့ function ကိုထည့်လိုက်မယ်ဒီမှာဝင်စာကိုပေးပါရင် run တာဖြစ်သွားပြီမရမ်းဘူးနော် function ကိုပြန်ပြီး passing လုပ်တာဒီတိုင်းပဲ lesson ကမ်းပေးတာပေါ့နောက်ခါတော့ကျွန်တော်တို့ပြောလို့ပဲ function တွေကိုလည်း lesson ကမ်းပေးလို့ရတယ်လို့ပြောချင်တာဆိုတော့ဒါလက်တွေ့ပဲပေါ့ဒီလို lesson ကမ်းပေးလိုက်ပြီအဲ့ဒီပြီးမှပဲ decorated say hello ဆိုပြီးအဲ့ဒီ function ကိုပြန် run လိုက်မယ်ဟုတ်ပြီနော်ပြီးတော့ဒီမှာတစ်ခါပြန်ပြီး run ကြည့်အောင်အဲ့ဒါပြတယ်နော်ဟုတ်ပြီဒီမှာကျွန်တော်တခုမေးခဲ့တယ်ဗာမေးခဲ့တယ်ဆိုဒီထဲမှာ return နဲ့ wrapper ပြန်လုပ်ရမှာကွာအဲ့ဒါမှအလုပ်လုပ်မှာဆိုတော့ပြန် run ကြည့်မယ်အလုံးတော့လုပ်သွားပြီ function is about to run hello the function has finished running ဆိုတာအလုံးတော့လုပ်သွားပြီ function ကဒါပေမဲ့ဒီမှာ error message ပြတယ်ဘာ error လဲဆိုတော့ say hello တဲ့ဟုတ်ပြီ the chat ကြည့်အောင်အော်ဒီမှာတခုမေးခဲ့ဒီမှာဒီလိုမဟုတ် okay ဆိုတော့ငါတို့ရဲ့ကိုအခုကအလုပ်လုပ်သွားပြီเนาะဆိုတော့ပြန် run ကြည့်မယ်okay အဲ့ဒါလည်းမရှိတော့ဘူးကိုကအလုပ်လုပ်သွားပြီဟုတ်ပြီဒီကုတ်ကိုပြန်ပြီးတော့နားလည်အောင်လုပ်ကြရအောင်ပြန်ကြည့်လိုက်
ဒါက decorator ရဲ့သဘောတရားပဲကွာတနည်းအားဖြင့်ဆိုရင်ဒါကို manually လုပ်တယ်လို့ခေါ်တယ်ကွာဆိုတော့ဒီကောင်ကိုရှင်းရအောင်ဒီကောင်နားလည်မှာငါတို့ decorator ဆိုတော့နားလည်မှာပေါ့ခဏတော့ဒီထဲမှာဒီနှစ်ခုထဲနော်ဒီအောက်မှာလဲဆိုတော့အခုက function တစ်ခုလုံးလိုက်တော့ဒီလိုမျိုး function တွေဘယ်လောက်ပဲများဒီ function ကိုခေါ်သုံးလို့ရှိရင်လိုချင်တဲ့ဒီ function is about to run and function has finished running ဆိုတဲ့ sprint နှစ်ခုကိုငါတို့ယူသုံးလို့ရတော့ပြီဘယ်နေရာပဲဖြစ်ထည့်လို့ရတော့ပြီဟုတ်တယ်မလားဆိုတော့ဒါကိုငါတို့ original code ကိုမပြင်ဘဲနဲ့အလုံးလုံးပုံကိုပဲထူးခြားအောင်လုပ်လိုက်လို့ခေါ်တယ်ဗော decorate လုပ်လိုက်လေဆိုအလားဆင်လိုက်တာပေါ့ပြောင်းလဲလိုက်တာပေါ့နော်အဓိပ္ပာယ်ကတော့ okay ဆိုတော့ဒီ function ကို my decorator လို့ပေးတယ်ကွာချိန်တာပေးလို့ရတယ်ဗောရောဆရာဒီမှာဒီလိုပဲသွားလိုက်တယ်ဒီမှာ function လက်ခံတယ်နော်ဟုတ်ပြီဒီ code ကိုနားလည်ဖို့အတွက်ပေါ့နော်အဲ့တော့ငါတို့ကဒီမှာ my decorator ရှိရနော်ဒီ function ကိုခေါ်လိုက်ပြီအဲ့ဒီမှာ say hello ဆိုတဲ့ဒီ function ကိုလည်း lesson ကမ်းလိုက်ပြီဆိုတော့ say hello ဆိုတဲ့ function ကဒီထဲရောက်သွားပြီဒီထဲရောက်သွားပြီဒီ function က say hello ဖြစ်သွားပြီးတော့ run တော့မယ်ပြီး print hello တဲဆိုတာဒီထဲမှာတော့ print ပြီနော်ဒီထဲမှာ print ပြီဆိုတော့ဒီ function has about to run ဆိုတဲ့ run ပြီးပြီ function have finished running ဆိုတဲ့ဟာလည်း run ပြီးသွားပြီနော်ဆိုတော့ဒီနှစ်ခုလည်း run ပြီးပြီဒီ function လည်း run ပြီးပြီအဲ့ဒီအကုန်လုံး run ပြီးဟာတွေအကုန်လုံးဒီ wrapper ထဲမှာရှိနေရမလားဒီ wrapper ဆိုတဲ့ function နဲ့ဆိုတော့အဲ့ဒီ function ကိုပြန် return လုပ်လိုက်တယ် return လုပ်လိုက်တော့ဒီ my decorator ကိုခေါ်လိုက်တဲ့အချိန်မှာငါတို့ကဒီ wrapper ဆိုတဲ့ function ကိုရတာဒီ function ကိုရရှိဆိုတော့အဲ့ဒီ function ကဒီ decorated hello ဆိုတဲ့နေရာမှာတွားပြီး lesson ကမ်းလိုက်ပြီဒီကဒီ wrapper function ဖြစ်သွားပြီပေါ့ဆိုတော့ wrapper function ကို run ဖို့အတွက်ဆိုရင်တော့ decorated say hello ဆိုပြီးနောက်တစ်ခါပြန် run ပေးရတယ်ပေါ့ဒီဟာတွေကတကယ်တော့ဒီ manually ပေါ့နော်ကိုယ်တိုင်ရေးတဲ့ decorator function တွေပဲဒါက my decorator ဆိုတော့ဒါပေမဲ့ငါတို့ကအခုက decorator အကြောင်းပြောနေပြီဆိုတော့ Python နဲ့ way ဆိုတဲ့ Python style ရေးမယ်ကွာ decorator ကိုဒီလိုမျိုးကိုမရေးဘူးဟုတ်ပြီနော်ဆိုတော့ဘယ်လိုရေးမလဲဆိုတော့ Python မှာ decorator သုံးမယ်ဆိုရင်ငါတို့က add ဆိုတဲ့သင်္ကေတရှိရောအဲ့ဒီသင်္ကေတသုံးရတယ်ဆိုတော့အဲ့ဒီ add ဆိုတဲ့ဟာအဓိပ္ပာယ် decorator ပြောချင်တာပဲကွာဆိုတော့အခုငါတို့ဒီနှစ်ခုကိုအရင်ဆုံး comment လုပ်ထားလိုက်မယ်ပြီးတော့ဒီမှာကျွန်တော်နော် my decorator လုပ်လိုက်မယ်ပြီးတော့အောက်မှာ say hello ဆိုတဲ့ function ကိုထည့်လိုက်မယ်ဟုတ်ပြီနော်ပြီးတော့ say hello ဆိုတဲ့ function ကိုပဲပြန်ခေါ်လိုက်မယ်ပြီးတော့ပြန် run ကြည့်မယ်တွေ့လားရလာကအတူတူပဲခဏတော့ဒီပုံစံနဲ့ဒီပုံစံနဲ့နည်းနည်းလေးကွဲသွားတယ်ဟုတ်တယ်နော်ဒီပုံစံနဲ့နည်းနည်းချုပ်လိမ့်မယ်ဒါဆိုရင်ဒါ Python ရဲ့ decorator ကိုဘယ်လိုအသုံးပြုလဲဆိုတာပဲဒါပဲဒီမှာ add ဆိုတဲ့သင်္ကေတလေးနဲ့ my decorator ကိုလုပ်ထားတဲ့ function ကိုဒီလိုလုပ်လိုက်လို့ရှိရင်တို့ဒီလိုမျိုး passing တွေတစ်ခုပြီးတစ်ခုလုပ်ဆရာမလို့ဒီ function တွေကိုပြီးပြန်ခေါ်ဆရာမလို့တခါလဲ decorator တိဆောက်မယ်အဲ့ဒီ decorator ကိုadd နဲ့ထည့်လိုက်ပြီးတော့ဒီလိုမျိုးလုံးလိုက်လို့ရှိရင် Python ကသူ့နဲ့သူတည်ပြီးသွားပြီဒါက decorator ကိုခေါ်ပြီးတော့ဒီလိုမျိုးအလုပ်လုပ်ချင်နေဆိုတော့ဟုတ်ပြီဒါက say hello ပေါ့နော်အကယ်၍ say goodbye ဆိုရင်ဒီလိုပဲနောက်တစ်ကြောင်းမှာဒီလိုပြန်ရေးရမယ်ကွာ add my decorator ပေါ့နော် my decorator ဆိုတော့ဒီ function နင်းကိုပြောတာနော်ဒီအတိအကျဖြစ်ရမှာပေါ့နော်ဟုတ်ပြီပြီးတော့အောက်မှာငါတို့က say goodbye ရေးလိုက်မယ်ပြီးတော့ say goodbye ဆိုတဲ့sorry say goodbye ရေးတာမဟုတ်ဘူးဒီ function ကိုဒီအောက်မှာထည့်လိုက်မယ်ပြီးတော့ say goodbye ဆိုပြီးတော့ပြန်ခေါ်လိုက်မယ်ဆိုရင်ပြန် run ကြည့်မယ်နော်对啦 function is about to run goodbye function have finished running 对啦ဒါက decorator သုံးတဲ့အနည်းပဲခဏတော့ငါတို့ကြုံနေရတဲ့ပြဿနာကိုဖြေရှင်းပြီးတော့ဘာလို့လဲဒီမှာဘုံ function တစ်ခုလုံးလိုက်ပြီကွာဆိုတော့ငါတို့ဒီ print function is about to run ကိုဒီကောင်စီမှာလည်းတွားရေးဆရာမလို့တော့ဒီကောင်စီမှာလည်းတွားရေးဆရာမလို့ပေါ့ဥပမာနောက်ထပ်တစ်ခု function တစ်ခုတည်ဆောက်မယ်ကွာအဲ့ဒါကိုလည်း add my decorator လို့ပဲထားလိုက်မယ် def နဲ့ shout ဆိုပြီးရေးလိုက်မယ်ကွာ print နဲ့ I am shouting ဆိုပြီးရေးလိုက်မယ်ဟုတ်ပြီနော်ပြီးတော့ shout ဆိုပြီးတော့ပြန်ခေါ်လိုက်မယ်တွေ့လား I am shouting function is about to run function have finished running ဆိုတော့ဒါကအရန်ကောင်းတဲ့ method တစ်ခုပဲပေါ့နော်ငါတို့ရဲ့ function ကိုအလားဆင်တာပေါ့တစ်ခုချင်းစီမှာတော့ရေးဆရာမလို့ပဲねဒါက using တဲ့အပိုင်းပေါ့နော်ဒါပေမဲ့ဒီ function ထဲမှာဥပမာနာမည်ဆို argument ကိုပါလာရင်ရောဒီလိုမျိုးပေါ့တစ်ခုပါလာရင်ရောဘယ်လိုလုပ်မလဲဒါကနောက်တစ်ဆင့်ဖြစ်သွားပြီဆိုတော့အဲ့ဒီတစ်ဆင့်ကိုလည်းတွားပြီးလေ့လာရအောင်အဲ့ဒီအဆင့်ကိုငါတို့လုပ်ဖို့အတွက်ဆိုရင်လုံးနေပဲသူလည်းအရန်ရှုပ်ထွေးတာမဟုတ်ဒီမှာကျွန်တော်က name ဆိုပြီးပေးလိုက်မယ်ဆိုတော့အဲ့ဒီ name ကိုဒီထဲမှာယူသုံးမယ်ကွာ hello ဒီလိုပဲရေးလိုက်မယ် f string မသုံးချင်တော့ name ဆိုပြီးရေးလိုက်မယ်ဒီထဲမှာတူပဲငါတို့ဒီမှာတစ်ခုလုပ်ရမယ်ကွာ name ဒါမှမဟုတ်ရင်လည်း text ဆိုပြီးရေးလိုက်မယ်အဲ့ဆိုရင်ဒီမှာခေါ်လိုက်တဲ့အချိန်မှာ John ဆိုပြီးရေးလိုက်ကြည့်မယ်ဟုတ်ပြီနော်ဒီအောက်ကဟာကိုခဏလောက် comment ထားလိုက်မယ်ပြီးတော့ပြန် run ကြည့်မယ် error ပြတယ်နော်ဘာလို့ error ပြတယ်လဲဆိုတော့ဒီ text ကိုငါတို့ဒီမှာ passing မလုပ်ရသေးဘူးလေဟုတ်တယ်နော်ဒီမှာ pass လုပ်ရမှာပေါ့အဲ့ဒါမှအလုပ်လုပ်မှာအဲ့ဒါဆိုရင်ပြီးတော့ပြီဗာဒီ hello John အလုပ်လုပ်တယ်ဟုတ်တယ်နော်ဆိုတော့ argument တွေ parameter တွေထည့်ချင်လဲလွယ်လွယ်လေးပဲဒီမှာထည့်လိုက်ရုံပဲပြီးတော့ဒီနားမှာအဲ့လိုမျိုး
အခုကျွန်တော်ရေးလိုမျိုးရေးတိုင်းရပြီဒီမျိုးတော့ဒီ logic ကိုနားလည်မယ်လို့ယုံကြည်တယ်ဒါပေမဲ့ဒီမှာတည်တနာတစ်ခုရှိတာကအောက်က code တွေကိုကျွန်တော်ကပြန်ဖြည့်လိုက်မယ်ပြီးတော့ run ကြည့်မယ် error တက်တယ်ဟုတ်တယ်နော်ဆိုတော့ဒီမှာ parameter ကိုလက်ခံရတယ်ဆိုတော့ငါတို့ရဲ့ဒီ function ဒီ decorator function ကြီးကအရင် flexible မဖြစ်နေဘူးအရင်ဘယ်လိုလဲအဆင်ပြေမနေပေါ့ဆိုတော့ဒီကောင်ကိုပို့ပြီးအဆင်ပြေတော့ငါတို့ parameter ကိုပြောင်းရအောင်ဒီ parameter မှာဝင်လာတဲ့မြတ်ဘာ parameter ပဲဖြစ်လက်ခံနိုင်အောင်ငါတို့အရင်က video မှာပြောခဲ့တယ်ဘာရေးလို့ရလဲဆိုတော့ keyword သုံးလို့ရတယ် args ဟုတ်တယ်နော်ဆိုတော့ဒီကောင်သုံးလိုက်လို့ရှိရင်ဒီမှာ args ဆိုပြီးရေးလိုက်မယ်ဒီကောင်ကိုသုံးလိုက်လို့ရှိရင်ငါတို့ error တွေမရှိတော့ဘူးဟုတ်ဖို့ကြည့်အောင်ရှိတယ်နော်အဲ့ဒါအော်ဒီမှာကျွန်တော် passing လုပ်တာမားနေ sorry ပြီးတော့ဒီမှာတွေ့လား error မရှိတော့ဘူးငါတို့ရဲ့ function ကအရင် flexible ဖြစ်သွားပြီ parameter ပဲထည့်အလုပ်လုပ်သွားပြီ parameter မထည့်ရင်လည်းအလုပ်လုပ်သွားပြီဟုတ်တယ်နော်ဆိုတော့ဒီတက်ပို့ပြီးတော့ကောင်းငါတို့နောက်တစ်ခုပေါင်းသုံးလို့ရလေဆိုတော့ keyword argument ပြန်ထည့်လို့ရတယ်ဒီအပေါ်မှာပေါ့နော်ဒါဆိုရင်ငါတို့ရဲ့ decorator လုံးဝရမိုက်စားဖြစ်သွားပြီပေါ့ဘာပဲလာဥပမာဒီမှာကျွန်တော်က group by နဲ့ name ပေးလိုက်မယ်ကွာ group by name တော့ဘာပဲဖြစ်ပေါ့ group by mic ပေးလိုက်မယ်ကွာပြီးတော့ပြန် run ကြည့်မယ်ဒီမှာ group by mic ဆိုတာဖြစ်သွားပြီနော်ဆိုတော့နောက်တစ်ခုပြန်လုပ်ရအောင်ပို့ပြီး mic တော့လို့ဒီခါကိုဖယ်လိုက်မယ် def နဲ့ add လုပ်လိုက်မယ်ကဏ္ဍပြန်ပေါင်းမယ်ပေါ့ a နဲ့ b ပြီးတော့ print နဲ့ a ပေါင်းပြီးလုပ်လိုက်မယ်ဟုတ်ပြီနော်ဆိုတော့ပြန် run ကြည့်မယ်ဒီကောင်ကို add ခေါ်ပြီးတော့15.16လုပ်လိုက်မယ်ပြီးတော့ run ပြီးတွေ့လား28ဆိုတာလေးပေါ်လာဟုတ်တယ်နော် function has about to run function finish running ဆိုတာလည်းပေါ်လာဆိုတော့ဒါကပြောမှအရင် flexible ဖြစ်သွားပြီဘာလို့လဲငါတို့ဒီ args တုံးထားလို့ပေါ့နော်အခုတော့ဆိုတော့ဒီ keyword argument ကိုတော့မတုံးသေးဘူးကိုယ့်အနေကိုစမ်းသပ်လို့ရတာပေါ့နော်ဒီထဲဘာလို့ list data တခုထည့်ပြီးတော့ပေါ့နော်စမ်းသပ်လို့ရတယ်ဟုတ်ပြီနော်ဆိုတော့ဒီမှာနောက်ဆုံးအနေနဲ့ပြဿနာတခုရှိတယ်ဒီမှာကျွန်တော်တို့ print ထားတော့ okay ကျွန်တော်မှာ print ဘူး return လုပ်မယ်ဆိုရင်ရော return a plus b လုပ်လိုက်မယ်ဆိုရင်ရောအလုပ်အောင်မလားပေါ့ဒီမှာ print နဲ့ပေါ့နော်ဒီမှာ print ဖြစ်မှာပေါ့မကြီး none ဆိုတာလေးပါလာတယ်ဟုတ်တယ်နော်အလေးပဲအလုံးမလို့ဘူးပေါ့ဘာလို့အလုံးမလို့တလဲဆိုတော့ print နဲ့တွက်ပဲလုပ်ထားတယ်ကွာဒီ return တွက်တော့ငါတို့ဒီမှာဘာမှမလုပ်ထားဘူးဘာလို့လဲဒီ function ကလည်းဘာမှ return လုပ်တာမရှိလို့ပေါ့ဆိုတော့ဒီမှာငါတို့ return ဖြစ်ချင်တယ်ဆိုရင်ဘာပြန်လုပ်ရတယ်ဆိုတော့ငါတို့ variable တစ်ခုထဲမှာပြန်ထည့်ရတယ်ငါတို့ဒီပြောမယ်ဆိုရင် function ကရလာတဲ့တန်ဖိုးကိုဒီထဲမှာထည့်လိုက်ပါပေါ့ပြောမယ်ဆိုရင်ဒီလိုမျိုး function ရလာတဲ့တန်ဖိုးကိုဒီထဲမှာ value ထဲမှာထည့်လိုက်မယ် value ထဲမှာထည့်ပြီးတော့အဲ့ဒီရလာတဲ့ value ကိုပြန်ပြီး return လုပ်မယ်ပေါ့အဲ့ဒါမှဒီ return ဆိုတာလေးကိုအလုပ်လုပ်မှာဟုတ်ပြီနော်ဒါပဲပြီးတော့ပြီဒါကိုပြန် run ကြည့်မယ်တွေ့တယ်28ဆိုတာပေါ်တော့ပြီဟုတ်တယ်နော်ဆိုတော့ငါတို့ရဲ့ function ကတော်တော်လေးမိုက်သွားပြီဘာလာ down ဖြစ်သွားပြီပေါ့ဒီနေ့အဖြစ်ဆိုရင်အဓိကဒီဟာလေးကိုနားလေရပြီ။နော်ဒီဟာလေးကိုအဓိကဒီသူရဲ့ decorator ဆို decorator ရှိမယ်သူမှာ wrapper function ရှိမယ်ဒါပဲဒီလိုမျိုးသဘောတရားကိုနားလေငါတို့ဒီ decorator ဆိုတာကိုနားလေတော့ပြီဖြစ်ပြီ။ဒီနေ့သင်ခန်းစာတော့တင်တော့ပါပဲလို့အားလုံးနားလည်မယ်လို့မျှော်လင့်ပါတယ်။